အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ကျွန်တော်တို့ဒါစိတ်ဝင်စားစရာဥရောပချန်ပီယံလိနဲ့အတူနောက်ဆုံး Breaking News အကြောင်းလေးတစ်ခုပြောချင်တယ်။အဲ့ဒါကပါလဲဆိုတော့ Chelsea သင်းကအားလုံးသိထားတဲ့အတိုင်း Sevilla ရဲ့နောက်ခံလူ Conte ကိုလိုက်နေတာလည်းသိတယ်။ဒါပေမဲ့အဲ့ Conte နဲ့ပတ်သက်လို့ဒါ Lukaku ကတော့ဒါ Conte ကိုခေါ်ထားတဲ့စာရင်းသူ့ရဲ့အသင်းဟောင်းကကစားမားတွေကိုခေါ်သင့်တယ်ပါညာနဲ့သူကကန့်လန့်ထားတယ်။လက်ရှိမှာ Chelsea ကပြီးခဲ့တဲ့နှစ်ရာသီတုန်းကဒါအသင်းရဲ့ဒီ director ဖြစ်တဲ့ Marina ရော Patricia ရောအပါအဝင် Thomas Tuchel တို့၃ယောက်စလုံးချိုးပန်ခဲ့တယ်။ဒါ Sevilla ရဲ့ Munchi ကိုယ်တိုင်ကလုံးဝခွင့်မပြုဘဲနဲ့ Conte ကိုပေါင်68တန်းရမှရောင်းမယ်ဆိုလို့အပြောင်းအရွှေ့ပြတ်သွားတယ်။ဆိုတော့အဲ့ဒီနေရာမှာကျွန်တော်ပြောချင်တာကဘာလဲဆိုတော့ Sevilla ရဲ့22နှစ်အရွယ်ကစားမဟာ Chelsea ကသူ့ရဲ့ radar ထဲမှာရှိတယ်။အဓိကကဘာလဲဆိုတော့ Antonio Rudiger ရဲ့စာချုပ်တစ်ပေါ်မှာမူတည်ပြီးတော့ဒီပြောင်းရွှေ့ဖြစ်လာနိုင်မလားမဖြစ်နိုင်လားဆိုတဲ့သတင်းတွေတက်နေတယ်။ Daily Express မှာရော Daily Mirror မှာရဖို့ပြထားတယ်။လက်ရှိနေထားရဒါ Sevilla ရဲ့ Conte ကို Chelsea ဘက်ကထတ်လိုက်မယ်။တကယ်လို့များ Rudiger သာစာချုပ်မချုပ်ဘဲနဲ့အသင်းကထွက်ခွာမယ်ဆိုရင်သူတို့ဘက်ကစာချုပ်ချုပ်နိုင်မို့လဲမျှော်လင့်ထားတယ်။ဒါပေမဲ့လည်းကျွန်တော်ပြောလို့ပေါ့ Liverpool မှာ Genevieve တဲ့တတ်တမ်းမတို့ဘဲနဲ့ free ထွက်မယ်လို့ဘသူကထင်ခဲ့မှာလဲ။အသင်းတို့ကလည်းအရေးပါတယ်တယောက်တကယ်လဲယာဂန်ကလော့ရဲ့အကြိုက်တဲ့ကစားမတယောက်ဖြစ်ပေမဲ့လေနောက်ဆုံးကြတော့စာချုပ်ချုပ်ဖို့ဒလေးဖြစ်ရင်နဲ့နောက်ဆုံးမှာအလွတ်ပြောင်းရွှေ့ရင်ထွက်လိုက်ရတယ်အဲ့လိုမျိုးဖြစ်သွားနိုင်တဲ့အခြေအနေမျိုးကိုသိတယ်ဆိုတော့ Chelsea ဘက်ကကွန်တေရဲ့အပြောင်းရွှေ့ဟာ Rudiger ရဲ့စာချုပ်ပုံမှာပဲမူတည်တယ် Rudiger ကစာချုပ်တိချုပ်ဆိုဖို့အစီအစဉ်မရှိဘူးစာချုပ်တိကိုဒလေးလုတ်ပြီးတော့မချုပ်ဘဲနဲ့အလွတ်ပြောင်းရွှေ့ရင်နဲ့ထွက်သွားမယ်ဆိုရင်သူတို့ကွန်တေကိုခေါ်မယ်ဒါဆိုကွန်တေကိုခေါ်မယ်ဆိုတော့အတိုင်းအတာတစ်ခုထိသူတို့60ကျော်လောက်ပေးရမယ်။ဘာကြောင့်လဲဆိုတော့အားလုံးသိထားတဲ့အတိုင်းဘော်ဒိုးကနေ2019ခုနှစ်တုန်းကသူတို့ဝယ်ထားတဲ့ကြီးက20ရာခိုင်နှုန်းကိုပြောင်းရွှေ့ကြီးတွေကပေးရမှာဖြစ်တဲ့အတွက်ကြောင့် Sevilla က68ကနေမလျှော့နိုင်ဘူး။ဒါထားပါတော့တစ်ဖက်မှာ Lukaku ကတော့သူ့ရဲ့အသင်းပေါ်ဟောင်းနေဖြစ်ကြတဲ့ဒါ Milan Skriniar ရဲ့ပြီးတော့မှဒီ Dumfries ဆိုတဲ့ဒါ Netherlands နောက်ခံလူပေါ့ဒီကစားမ2ယောက်ကိုခေါ်ပေးဖို့အဲ့၂ယောက်ကိုတောင်းပေါ့ဗျာ forget about Conte ပေါ့ဗျာ Conte ကိုမိထားလိုက်ငါအသင်းဟောင်းက De Bruyne နဲ့ Skriniar ကိုပဲခေါ်လို့ရတယ်ပေါ့ဒီကြားထဲမှာ Bastoni လည်းရှိသေးတယ်၃ယောက်တော့ရှိတယ်ဗျာသူတို့ရဲ့ center back ၃ယောက်ကတကယ်ကောင်းတယ်အဲ့ထဲကနေ၂ယောက်ပဲရအောင်ခေါ်ဒါကြိုက်တဲ့၂ယောက်ထဲက၁ယောက်ကိုရွေးလိုက်ဒါငါတို့အသင်းဟောင်းကကစားမားတွေကတော့မှ Conte တဲ့ပူကောင်းတယ်ပူအတွေ့အကြုံရှိတယ်လို့သူကပြောတယ်သူပြည် CDA မှာကစားတဲ့ခံစင်မှုဆိုရင်တော်တော်လေးကိုတည်ငြိမ်တယ်ဘာကြောင့်လဲဆိုတော့ CDA ကအားလုံးသိထားတဲ့အတိုင်းဒါခန်စစ်ကိုတကယ်ကိုခန်စစ်အမှုပညာကိုကောင်းကောင်းကစားနိုင်တဲ့နိုင်ငံတွေဖြစ်လို့အဲ့အတွက်ကြောင့် Sevilla တောင်းဆိုထားတဲ့ပြောင်းရွှေ့ခြင်းမျိုးကို Chelsea ကတော့မပေးချင်ဘူးဆိုရင်ဒါ Conte ကိုခေါ်မဲ့အစားဒါ Inter Milan ခန်စစ်မှုတွေကိုခေါ်ဖို့ Rudiger တောင်းဆိုလိုက်တယ်ဆိုတော့ပြေးသက်တွေဘယ်လိုမြင်ကြလဲလက်ရှိအနေထားအရ Antonio Rudiger က Chelsea မှာတကယ်ချေစွမ်းပြတယ် Thomas Tuchel က Paris Saint-Germain မှာရှိတင်ကက Rudiger ကိုခေါ်ခဲ့တာသူတို့ Rudiger ကိုတိုင်ကလည်းကောင်းနေဒါပေမဲ့ Tottenham Hotspur က Rudiger ရဲ့အခြေအနေကိုစောင့်ကြည့်နေပြီးတော့ခေါ်ဖို့အစီအစဉ်ဖြစ်ဖို့သူတို့ဘက်ကလှုပ်ချင်နေတယ်။သူတို့ Spurs ဘက်ကခေါ်ဖို့လှုပ်တဲ့အချိန် Rudiger ကလည်းစာချုပ်တိကာလမှုမတည်ကြသေးဘူး။လက်တော့မှာဥရောပချန်ပီယံ Chelsea နဲ့သူဘက်ကအသင်းပြောင်းစရာမရှိပေမဲ့လေသူကိုတိုင်ကဒါ Chelsea ပါလဲအောင်မြင်မှုရပြီ Champions League ဖလားတွေလည်းရပြီအတိုင်းအတာတစ်ခုထိခြေစွမ်းပြသွားတဲ့အတွက်အသင်းပြောင်းကြည့်ရင်ပြောင်းလို့ရတဲ့အခြေအနေမျိုးကိုသူစဉ်းစားကောင်းစဉ်းစားနိုင်တယ်ဒါဥပမာအနေနဲ့ကျွန်တော်ပြောလို့ပေါ့ Vinaldan ရဲ့ဥပမာပေါ့ Vinaldan အရန်ကောင်းနေရတဲ့ Champions League ဖလားရှင် Liverpool ရဲ့အမှတ်ပေး Champion ကနေထွက်သွားတာကိုကြည့်ရင်ကစားမပွားအဆုံးသက်ပိုင်းမှာငွေအများကြီးတောင်းဆိုပြီးတော့ငွေအများကြီးယူပြီးတော့ထွက်သွားနိုင်ခြင်းရှိတယ်ဒါအဲ့ဒါကတခုပေါ့ဒါပေမဲ့ Chelsea ကတော့သူ့ကိုစာချုပ်တိချုပ်ဆိုနိုင်လိမ့်မယ်လို့ပြေဝယုံကြည်နေစေဖြစ်တယ်ဆိုတော့ဒါ Antonio Rudiger ရဲ့အနာဂတ်ပေါ်မူတည်ပြီးတော့ Chelsea ကတော့ဒါအပြောင်းလဲလုပ်နိုင်ဖို့ဒါနာမမရှင် Conte ကိုခေါ်တိမခေါ်တိကိုသူတို့ဘက်ကစဉ်းစားနေစေဖြစ်တယ်တော့လက်ရှိနေထားရဘောလုံးပြည့်တက်တွေကိုမေးမယ်ဆိုရင်ရောဒါ Conte ကိုခေါ်တဲ့လားရူဒီဂါကိုပဲတက်တန်းတိုးတဲ့လားဒါမှမဟုတ်ရှင်ပဲကွာတခြားခံစင်မှုသူတို့ကသေချာတော့ခံစင်မှုတယောက်ကိုထုတ်ကိုထုတ်ရချာလာပါလည်းရှိတယ်ဗျာခရစ်ယာန်ဆင်လည်းရှိတယ်ဒါတီယာဂိုဆီလ်ဗာရှိတယ်အစကရီတာလည်းရှိတော့ရူဒီဂါနဲ့ခွန်တီတယောက်ပဲခေါ်လို့ရမှာရူဒီဂါကိုတက်တန်းတိုးရင်ခွန်တီကိုမေးလို့ရပြီခွန်တီကိုခေါ်ရင်ရူဒီဂါထွက်သွားနိုင်တယ်ဒီလိုမျိုးပေါ့ဒါ Chelsea ပြည့်တက်တွေရှိရင်ရောဘယ်လိုမြင်ကြလဲအဲ့ဒီပေါ့ဒါကျွန်တော်စဉ်းစားကြည့်တာပေါ့ဒါမထင်ပါပဲနဲ့ Chelsea ကအိပက်အိပက်လှုပ်လို့ရှိရင်ရူဒီဂါကိုဆုံးရှုံးသွားနိုင်တယ်အဲ့ဒါဆိုရင်တော့ဒါ Genevieve Vidal ရဲ့ဒါအဖြစ်ကိုကြည့်ပြီးတော့သင်ခန်းစာယူတင်နေဒါ Chelsea ပြည်သက်တွေရောသူတို့ရဲ့ခံစင်မှုကိုအနည်းငယ်မြတ်တော့သူတို့ဘက်ကစိုးရင်တင်နေဒါဘယ်လိုပြောမလဲစဉ်းစားတင်နေဒါလိုမျိုးဖြစ်သွားမှာပေါ့ဒါပြည်သက်တွေနေရောဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကိုယ့်မှတ်မှာဝင်ရောက်မှတ်ချက်ပေးကြပါပြောနားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်